မင်္ဂလာပါမင်္ဂလာပါဆန်းစစ်ရဲ့ Step Your Dream Program နေပြီးကျေးဇူးပါတယ်ကျွန်တော်ကမချိုပါအမဟယ်လိုအမခိုင်ပါ Episode 1တော့ဟာထိုင်မသိဝင်မြန်မာသတို့သမီးသတို့ကိုတင်ပြပြီးသွားပါပြီအခုဒုတိယ Episode မှာအနောက်တိုင်းဝက်ဆုံဝက်သတို့သမီးသတို့ကိုတင်ပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့ဒီအနောက်တိုင်းဝက်ဆုံဒီကာဝင်ဝက်မှာပေါ့နော်ဒီပြဿနာနဲ့လိုက်ဖက်တဲ့စပင်ပုံစံအတွင်းချရမလားထုံးရမလားဆိုတာလေးတွေလည်းအဲ့ဒါပြုရှင်ဒီလိုအပ်တဲ့ပစ္စည်းလေးတွေပေါ့နော်အဲ့ဒါလေးတွေလည်း Step by Step တင်ပြသွားမှာဖြစ်ပါတယ်ကဲအဲ့ဆိုစလိုက်ကြရအောင်နော်အလုံးမင်္ဂလာပါဒင်ညမလေးရကြတော့ဒင်နာသရိုးသမီးလေးပေါ့နော်ဒင်နာသရိုးသမီးလေးကိုအမားတို့ကအရင်ဆန်းဆန်းပြပြကြီးမဟုတ်ဖ ೇನೆ ပေါ့နော်တည်တည်ငြိမ်ငြိမ်ရိုးစင်းစင်းလေးနဲ့လှတဲ့ပစ္စံမီစရုံးလေးထုံးပေးမှာပါစရုံးထုံးမှုအတွက်သပင်ကိုရှေ့နောက်ခွဲချောင်းခွဲပါမယ်ခွဲချောင်းထင်းထင်းကြီးမပေါ်အောင်ဇစ်ဇက်လေးခွဲပါမယ်နောက်ပိုင်းကသပင်ကိုနှစ်ပိုင်းခွဲပါမယ်အောက်ဘက်ပိုင်းကသပင်ကိုနောက်တွဲလေးထုံးပေးထားပါမယ်ဒီသပင်မှာဘေဘီဟဲအရင်များပါတယ်အဲ့ဒါကြောင့်မလို့စပရေးဖြန့်ပြီးတော့ဒရိုင်ယာလေးမှုတ်ပြီးတော့ baby hair တွေအထဲထဲဝင်အောင်လို့လုပ်လိုက်ပါတယ်အပေါ်ပိုင်းရသပင်ကို5ရိုးကျစ်ပါမယ်ရှေ့နှစ်ချမ်းမှာရှိတဲ့သပင်ကိုတက်တက်ရရလေးကျစ်ပြီးအနောက်ဘက်မှာတင်လိုက်ပါတယ
နောက်ဘက်မှာကြံနေတဲ့သပင်များကိုနှစ်ပင်ကျစ်ဆံမြည်မြဲကျစ်ပါမယ်ဒီစလုံးမှာကျစ်ဆံမြည်၃မျိုးပါပါတယ်ငါးရိုးကျစ်ဆံမြည်ရယ်နှစ်ပင်ကျစ်ဆံမြည်ရယ်နှစ်ပင်လင်းကျစ်ဆံမြည်ရယ်ဖြစ်ပါတယ အောက်ဘက်ကနောက်တွဲသရုံးပေါ်မှာကျစ်ဆံမီးများကိုလှသလိုခွေပတ်လိုက်ပါတယ。အနောက်တန်းဝတ်စုံဝတ်သရိုးသမီးစုံလေးရပါပြီ。နောက်တိုင်းသရိုးသမီးစရုံးကိုတင်ပြီးသွားပါပြီ။တခုခုမမေ့ဖို့နဲ့ကျန်းကျန်းကျင်ကျင်ဖြစ်ဖို့ဒီဗီဒီယိုလေးကိုခဏခဏဖွင့်ကြည့်ပေးပါနော်။ညီမတို့ရဲ့ဒီအိမ်မက်နဲ့ဝါသနာကိုအကောင့်ထဲ forward အတွက်အမတို့နဲ့အတူဆန်စစ်ကပူပေါင်းပြီးတော့ဒီသင်တန်းလေးကိုပို့ချပေးဖို့ဖြစ်ပါတယ်။ဒီသင်တန်းပြီးသွားလို့ရှိရင် hairstyle လေးတယောက်အတွက်လိုအပ်တဲ့အခြေခံပစ္စည်းတွေပါဝင်တဲ့ဆန်စစ်ကဲ drummer ကဲပေါက်လေးကိုရဖို့ဆန်စစ်ကဲ fiber ball မှာအမေးဖြေလေးတွေတွားလို့ဖို့မမေ့နဲ့နော်။ညီမတို့အနေနဲ့ကဒီကိုဝါသနာပါတာလေးနဲ့ကြွချင်မှုတယောက်ဖြစ်ဖို့ရဲ့အိမ်မက်တွေကိုအကောင့်ထဲဖော်ရဲဖော်ဖို့ရဲ့အတွက်ပေါ့နော်ဒီဗီဒီယိုကလေးလေးကိုခဏခဏကြည့်ပေးပါလို့ပြောချင်ပါတယ်ဒီဗီဒီယိုအစားဆုံးကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ဆန်းစစ်ရဲ့ Step Your Dream Program ကိုတငယ်ချင်းတွေလည်းကြည့်လို့ရအောင်လို့ share ပေးအောင်နော်အားလုံး fighting